အလိန်ခံလိုက်ရပြီဆိုရင်လူလိန်တွေကိုပဲအပြစ်တင်နေမှာလားအလိန်ခံရတဲ့သူတွေမှာရောအပြစ်မရှိနိုင်ဘူးလားဘာကြောင့်ဒီစကားမျိုးပြောရတာလဲဒီဇလန်လေးမှာအဖြေရှာကြည့်လိုက်ပါတခါကရွာကလေးတစ်ရွာမှာအင်မတန်ကောက်ကျစ်သောလူငယ်လေးတစ်ယောက်ရှိတယ်သူကငယ်စဉ်ကတည်းကလိန်ညာနေသူမို့ရက်ကွက်တဲကလူတွေကသူ့ကိုငလိန်လို့ပဲခေါ်ခဲ့ကြတယ်ရဲရွာထဲမှာရှိတဲ့လူကြီးများကလည်းသူတို့ရဲ့ကလေးများကိုငလိန်နဲ့မပတ်သက်မိစေရန်ဆုံးမထားကြတယ်။မိဘတွေကိုတနေ့တစ်မျိုးမရိုးရအောင်ဒုက္ခပေးပြီးကြံ့ကြံ့ဖန်ဖန်လိန်တတ်တဲ့ကောင်မင်းငါတို့အိမ်ပေါ်မှာမနေတော့နဲ့အခုချက်ချင်းဆင်းသွားရှေ့ဆက်ပြီးမင်းဘဝမင်းမမင်းကြောင်းတော့ငလိန်ရေနောက်ဆုံးမှာမိဘများကနှင်ထုတ်တဲ့ငလိန်ခမအိမ်ပေါ်မှာဆင်းလာခဲ့ရတယ်။အမေတို့ကငါ့ကိုအိမ်ပေါ်ကနှင်ချလိုက်ပြီးငါဘာလုတ်ကင်စားတော့ရမှာလဲဘာမှလည်းမလုပ်တတ်ဘူးအေးရှေ့ကကြက်ဖကြီးဦးတာအောင်ရဲ့ကြက်ဖကြီးပဲငါဒီကြက်ဖကြီးကိုဖမ်းသွားရမယ်ငလိန်လည်းကြက်ဖကြီးကိုပိုက်ပြီးထွက်လာခဲ့တယ်မကြမီမှာပဲလေတော်တစ်ခုနီးနားသို့ရောက်လာခဲ့တယ်ဦးလေးကြီးဘာလုပ်နေတာလဲကျိုးကျင်နေတာလေဟီဟီကြက်သားဟင်းစားဖို့အတွက်စီးတို့စားတို့ကြက်တုံတို့ရနိုင်မလားရနိုင်တာပေါ့ဟိုးရှိကတဲလေးထဲမှာငါအမျိုးသမီးရှိတယ်အဲ့ဒီမှာသွားတောင်းချီဟီဟီငါတော့အလိုလိုနေရင်စက်သားဟင်းဝေစုရတော့မှာပဲအတော့ယောက်ျားကအတပြားတရားတောင်းခိုင်းလို့ပါခမအဲ့ဒါလားတောင်းတာဟဲနေဟာကဟုတ်လို့လားကွယ်ဟုတ်ပါတယ်ဗျမယုံရင်အတော့ယောက်ျားကိုပေးလိုက်ရမလားလို့အော်မေးလိုက်လေကိုဘတော့ပေးလိုက်ရမလားတော့အေးပေးလိုက်ဟာငါတောင်းခိုင်းလိုက်တာမိမတွေမြန်ကက်စီနေရန်ကိုစက်သားဟင်းစားရမှာကိုတော့မမြင်ဘူးစက်သွန်ပေးရမှာကိုတော့မြင်တယ်ယောက်ျားကတောင်းခိုင်းတာဆိုတော့လေပေးလိုက်ရမှာပေါ့ရော့ဒီမှာအသက်ပြတရားရပြီကွငလိန်လည်းအသက်ပြတရားကိုယူပြီးထွက်ပြေးလာခဲ့တယ်ငလိန်တယောက်နောက်ထပ်ဘာတွေလိန်အောင်မလဲဘလောက်ထိလိန်အောင်မလဲဆိုတာကိုဆန္ဒထောင်ဖို့အတွက်ဗီဒီယိုအစအဆုံးလေးကိုတင်ထားပေးပြီးပါပြီ channel လေးမှာဆက်ကြည့်ရအောင်လားရှင်